1990ခုနှစ်မှာအဆင့်မြင့်ကွန်တိုအဆောက်အဦးကြီးဖြစ်ဆောက်လုပ်ခဲ့တဲ့အဆောက်အဦးကြီးကအခုအချိန်မှာတော့ဘန်ကောက်မြို့ရဲ့စိတ်ဝင်စားစရာနဲ့စိတ်လှုပ်ရှားစရာအကောင်းဆုံးနေရာတစ်ခုဖြစ်အကြီးတန်းစွာရှိလိုနေပါတယ်။တာဝါကြီးရဲ့နာမည်ကိုတော့ဆန်ဟွန်ယူနစ်တာဝါလို့အမည်ပေးထားပေမယ့်အများစုကတော့အခုချိန်မှာ Ghost Tower လို့ပဲသိရှိကြပါတယ်။ Project ကြီးကိုတော့1990ခုနှစ်မှာစတင်ခဲ့ပြီးတော့ဒီတာဝါကြီးရဲ့ဒီဇိုင်းကိုတော့ဒီဇိုင်းနဲ့ပြည်သူ့ကပညာရှင်Ransom တော်စုဝန်ကနေပြီးတော့ရေးဆွဲခဲ့တာဖြစ်ပါတယ်။နောက်ပြီးအခုချိန်မှာ5 star အဆင့်ရှိတဲ့ State Tower ကြီးကိုလည်းသူရေးဆွဲခဲ့တာဖြစ်ပါတယ်။ Ransom ကအဲ့ဒီခေတ်ခါမှာဆိုလို့ရှိရင်တကယ်ကိုတော်တဲ့ဒီဇိုင်းနဲ့ပြည်သူ့ကပညာရှင်တစ်ယောက်ဖြစ်ခဲ့ပါတယ်။ဒီလိုနဲ့ project ကိုစတင်ပြီး3နှစ်မြောက်1993ခုနှစ်မှာတော့ Ransom ဟာသမရပရာမန်ကျန်စုအားတပ်ဖြတ်ရန်လှုပ်ကြံမှုဖြင့်ဖမ်းဆီးခံခဲ့ရပါတယ်။2008ခုနှစ်မှာအပြစ်ရှိကြောင်းတွေးရှိခဲ့ရတော့လေတရားရုံးမှာယူကန်ဝင်ခဲ့ပြီး2010ခုနှစ်မှာတရက်သေးလွတ်မြောက်ခဲ့ပါတယ်။သူအခုလိုဖြစ်ခဲ့ခြင်းကြောင့် project ကြီးကိုငွေကြေးထောက်ပံ့ပေးနေတဲ့ company တွေကြားမှာစိတ်အနှောက်အယှက်များဖြစ်စေခဲ့ပြီးတော့ငွေကြေးရန်ပုံငွေများမရှိတဲ့အတွက် project ကြီးကနှောင့်နှေးခဲ့ရပါတယ်။ဒီတဲ့ပိုဆိုးရွားသွားစေတာကတော့1998ခုနှစ်မှာအာရှဘန်နာရဲ့အကြက်တဲကြီးဖြစ်ပွားခဲ့တဲ့အတွက် project ကိုငွေကြေးထောက်ပံ့ပေးနေတဲ့ company တွေဟာဒေဝါလီခံခဲ့ရပြီးနောက်ပိုင်းမှာတော့ပိတ်သိမ်းခံခဲ့ရပါတယ်။ဒီကာလအတွင်းမှာဘန်ကောက်မြို့အတွင်းမပြည့်စုံသေးတဲ့အထက်မြင့်အဆောက်အဦး project ပေါင်း300ကျော်ရှိခဲ့ပါတယ်။စီးပွားရေးပြန်လည်ကောင်းမွန်လာတဲ့အခါမှာတော့အများစုကပြည့်စုံသည့်အထိဆောက်လုပ်နိုင်ခဲ့ကြပါတယ်။ဒါပေမဲ့ Ransom ရဲ့သားပန်းစစ်တယောက်က project ကြီးပြန်လည်လည်ပတ်နိုင်ဖို့အတွက်စိတ်ဆက်ညှိနှိုင်းမှုများပြန်လည်ထူထောင်ရေးလုပ်ငန်းများကိုစူးစမ်းလှုပ်ဆောင်ခဲ့ပေမဲ့အောင်မြင်ခြင်းမရှိခဲ့ပဲတာဝါကြီးကဘန်ကောက်ရဲ့တစီမျောစင်များစီးရင်မှာပါဝင်ခဲ့ပြီးတော့အခုချိန်မှာတော့စွန့်ပစ်အဆောက်အဦးကြီးတစ်ခုဖြစ်ရှိနေခဲ့ပါတယ်။ Ghost Tower ကြီးနဲ့ပတ်သက်ပြီးတော့လူအများပြောဆိုကြတာကတော့ညဘက်တွေဆိုလို့ရှိရင်အထက်ကနေပြီးတော့အတန်မျိုးစုံကြားနေရတယ်။တရေတွေအရန်လျှောက်တယ်ဆိုပြီးတော့ပြောဆိုကြပါတယ်။နောက်ပြီးအနီးနားမှာရှိတဲ့ဝက်ရနဝလို့ခေါ်တဲ့ဘုန်းကြီးကျောင်းရဲ့အပေါ်မှာတာဝါရဲ့အရေးကကြာရောက်နေခြင်းတာဝါရဲ့မြေနေရာဟာအရင်ကတင်းကျိုင်းမြေဖြစ်ခဲ့ခြင်းစားတဲ့အချက်တွေကြောင့်ဒီအဆောက်ကြီးကပြည်စည်းအောင်မဆောက်လုပ်နိုင်ခြင်းဖြစ်ပြီးတော့ကျင်းစာတင့်နေတယ်လို့ပြောဆိုကြပါတယ်။ဒီလိုနဲ့မပြည်စည်းနိုင်ဖြစ်နေတဲ့ Ghost Tower အဆောက်အဦးကြီးကစေတမာအယက်တမာအိုးအိမ်မဲတွေရဲ့ခူအောင်ရာနိုင်ငံခြားသားခရီးသွားတွေရဲ့စိတ်ဝင်စားစရာအကောင်းဆုံးနေရာတစ်ခုဖြစ်တဲ့တရဲတာဝါ။နောက်ပြီးစတန့်တမားတွေရဲ့စတန့်ပြုလုပ်လို့အကောင်းဆုံးနေရာတစ်ခုအဖြစ်လည်းရှိခဲ့ပူပါတယ်။2014ခုနှစ်ရဲ့ဒီဇင်ဘာလ1ရက်မှာတော့ထိုင်းလူမျိုးတပ်ပုံဆရာတယောက်က Ghost Tower ကြီးတွေကိုတပ်ပုံရိုက်ဖို့အတွက်သွားရောက်ခဲ့ပါတယ်။သူဟာတစ်ထပ်ပြီးတစ်ထပ်သွားရောက်ခဲ့ပြီးတော့43လွှာကိုရောက်တဲ့အခါမှာတော့ဆီရင်နိုင်ငံသားတယောက်ကဇွဲကျိုးရှတည်ဆုံနေတာကိုတွေ့ရှိခဲ့ရပါတယ်။ဒီအဖြစ်ပြက်မတိုင်ခင်အထိကတော့ Ghost Tower ကြီးတွေကိုဝင်ဖို့အတွက်အဆောက်အဦကိုလက်ထိုးပြီးတော့ဝင်နိုင်ပေမယ့်ဒီအဖြစ်ပြက်ကြီးဖြစ်သွားတဲ့နောက်မှာတော့Ghost Tower တွေကိုလုံးဝဝင်လို့မရအောင်ပိတ်ဆို့တားဆီးခဲ့ရပါတယ်။အဲ့ဒီနောက်ပိုင်း Tower ကြီးတွေကိုဝင်ခွင့်ပြုခဲ့တာဆိုရင်2019ခုနှစ်မှာဘန်နာရေးအကျက်တဲဖြစ်ပွားခဲ့ခြင်း20မြောက်နှစ်ပတ်လည်အနေဖြင့်စေနေပွဲများကျင်းပခြင်းနဲ့ The Promise လို့အမည်ရှိတဲ့စိတ်လှုပ်ရှားစရာတရေကားကြီးကိုရက်ကူးခွင့်ပြုပေးခဲ့ခြင်းပဲဖြစ်ပါတယ်။တကယ်လို့အခုလိုတွေသာမဖြစ်ခဲ့ဘူးဆိုလို့ရှိရင်တော့ Ghost Tower ကြီးကအထက်ပေါင်း58တက်ရှိပြီးတော့အခန်းပေါင်း600ဝန်းကျင်ရှိတဲ့အဆင့်မြင့်ကွန်ဒိုတက်ခန်းကြီးအဖြစ်ကြောက်ဖျားမြင့်ကြီးရဲ့ဘေးမှာခန်းနာတင့်တယ်စွာရှိလို့နေမှာပဲဖြစ်ပါတယ်။ဗီဒီယိုလေးကိုဆုံးထိကြည့်ရှုပြီးရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။ကျွန်တော်ရဲ့ content လေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ subscribe follow လုပ်သွားပေးဖို့အတွက်တောင်းဆိုပါတယ်။အားလုံးပဲနောက်ထပ်ဗီဒီယိုလေးမှာပြန်တွေ့ကြပါမယ်။